အကျန်းဖတ်ဥပဒေနဲ့တရားစွဲဆိုခံထားတဲ့အေအေဖွဲ့ကောင်းဆောင်ရဲ့ညီဖြစ်သူကိုအမျက်ကျော်ပါဝင်ရှိဦးရဲ့မှုမှာတရားသူကြီးပြောင်းလဲပြုလုပ်လိုက်တယ်လို့သိရပါဗျ။ အမှုကိုတော့ရန်ကုန်နောက်ပိုင်းခရင်တရားဥပမာဆစ်ဆင်းနေရပါ။ဒီလိုဆစ်ဆီရမှာအမှုကိုဆစ်ဆင်းနေရခရင်တရားသူကြီးဟာပင်စင်ယူတော့မှာဖြစ်တဲ့အတွက်ဆက်လက်ဆစ်ဆီဖို့အတွက်ဒီကနေ့ရုံးချိန်မှာတရားသူကြီးပြောင်းလဲလုပ်ခဲ့တာဖြစ်တယ်လို့နောက်ပိုင်းခရင်တရားရုံးရဲ့ပြန်ကြားရေးအရရှိစီကတင်သိရပါဗျ။အမှုနဲ့ပတ်သက်ပြီးတရားလိုပြသက်တဲ့ဆက်လက်ဥကိုတင်သွင်းတာကကြားနာဆစ်ဆင်းနေရဖ
အမှုကိုဒီကနေ့မှစစ်ဆေးနိုင်ကြတာမရှိဘူးလို့လည်းသိရပါတယ်။လာမယ့်ရုံးချိန်ကိုတော့ဩဂတ်လ9ရက်နေ့ကိုပြန်လည်ချိန်ဆိုထားပြီး12ဦးမြောက်တက်တီကိုပဲဆက်လက်စစ်ဆေးသွားဖို့ရှိနေပါတယ်။ကိုအောင်မြတ်ကျော်ပါဝင်တဲ့ရခိုင်အသင်းစင်ကာပူဟာ AA အဖွဲ့ကိုရန်မုံငွေရှာပေးနေရဆိုပြီးစင်ကာပူအစိုးရကကိုအောင်မြတ်ကျော်ပါဝင်ရှူကိုပြီးခဲ့တဲ့နှစ်ဇွန်လကပြည်နယ်နိုင်ပေးလိုက်တာပါ။အဲဒီနောက်မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပြီးတဲ့နောက်အကြမ်းဖက်ဥပဒေနဲ့တရားရင်ဆိုင်ခဲ့ရတာပဲဖြစ်ပါတယ်။